မင်္ဂလာပါဒီနေ့မှာတော့ဇိုက်ရှူတောင်ရေးသားထားတဲ့သူတော်စိဝတ္ထုတွေကဒုတိယဆန်ရှားလို့အမည်ရတဲ့ဝတ္ထုတွေကိုဖတ်ပြပေးချင်ပါတယ်ကျွန်တော်ရဲ့ channel လေးကဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်လို့ကြက်နေတဲ့ဆိုရင်တော့ channel လေးကို subscribe လုပ်ထားပြီးတော့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါဒီနေ့ season လေးကိုစလိုက်ကြအောင်ဒုတိယဆန်ရှားလို့သူတော်စိခေါ်ဘာကြော်လာသည်တရားမဝင်သောပြက်မှုမျိုးကျူးလွန်သောလူယုံမာများကိုသူ၏တဘောအလျောက်အပြစ်ဒဏ်ပေးရ၌ကုသိုလ်လည်းရဝမ်းလည်းဝဟုသောစကားကဲ့သို့လူယုံမာများ၌လည်းဒဏ်ထိ၍မိမိအဖို့လည်းအထိုက်လျောက်ကျေးဇူးခံစားရဘူးသည့်များရှိခဲ့သည်။ပလိဌာနကလူယုံမာပင်ဖြစ်လင့်ကစားအယတ္တအချင်းချင်းကအပြစ်ဒဏ်ပေးလိုက်သည်ဟုတိမှတ်မပြုနိုင်သောကြောင့်သူတော်စိမ့်လက်ရာများကိုတွေ့တိုင်းသူတော်စိမ့်လက်ချက်ဖြစ်သည်ဟုရိပ်မိကြသည့်အလျောက်သူအားခြေရာကောက်၍ဖန်စီရန်ကြိုးစားခဲ့ပူလီပြီ။သို့ရတွင်သူတော်စိမ့်မှာညံသွားသူတယောက်ဖြစ်သောကြောင့်အခါခတ်သိခြေရာဖြောင်းနိုင်ခဲ့သည်သာဖြစ်သည်။သို့ဖြစ်၍ပလိတ်တို့ကတိကာတိဤမိကာမမိဟူပြီးတကယ်သူဖြစ်နေသည်။နောက်ဆုံးတွင်အထက်တန်းအရာရှိများသည်သူတော်စိမ့်အပေါ်တွင်အထင်မြင်မသေးတော့ဘဲအတိမိတ်ဆွေတယောက်ကဲ့သို့သဘောထား၍အချို့မူကြီးများတွင်သူ၏အကြံဉာဏ်ကိုပင်တောင်းလေရှိလေသည်။လူရယ်လှုပ်ရှင်သောပလိအရာရှိများကမူသူတော်စီနှင့်နီးဆောင်ပေါင်း၍မင်းလောက်တာငါသိတယ်ငါ့ကိုဝေစုပေးပါဦးဟုသောအမှုအရာမျိုးပြသည်တခါကရန်ကုန်မြို့ရာဇဝဝန်ကလေးတယောက်သည်သူတော်စင်ထံသူ့အကြံစီမျိုးနှင့်ချင်းကပ်လျာသူတော်စင်ကခမားမယားကိုစေနကပ်စင်မှုတွင်ကျွန်တော်လှုပ်တာမဟုတ်ဘူးဟု၍ခက်ပြောင်ပြောင်ပြောလိုလိုက်သည်ဝန်ကလေးဆိုသူသည်အန်ကျိတ်ခါတော်မှန်ပွားလျက်ပလိညံနှင့်အမျိုးမျိုးဆင်၍သူတော်စင်ကိုဖမ်းဆီးရန်ကြိုးစားတော်လေပထမတန်းဝက်လုံကြီး2ယောက်3ယောက်ငားရနိုင်သောသူတော်စင်သည်စင်သောအမှုမျိုးမျှလောက်ကိုအလွယ်တကူလွတ်အောင်တတ်နိုင်လေသည်ဇွန်တော့အင်စပက်တော်များနှင့်ဥပပွားဆိုသူမှမူသူတော်စင်နှင့်နှစ်ချိန်3ချိန်မြရန်ချင်းပြန်ခဲ့ဘူးရတွင်မိမိဒီသာလျင်အရင်နှင့်၍အယူဖြစ်ခဲ့ရသောကြောင့်သူတော်စင်နှင့်တင်းမြန်အောင်ပေါင်းပြီးလျင်မိမိနှင့်အတွင်း၌သာလျင်ချမ်းသာပေးပါဆိုသောသဘောမျိုးနှင့်ဆက်ဆံရသည်ပေါင်းသင်းဆက်ဆံရေးတွင်သူတော်စင်သည်လက်ဖွာတော်သူတယောက်ဖြစ်သည့်အလျောက်ဟိုတယ်များ၌လူတို့ကစားတော့ပြောပါကြသည့်အခါများတွင်သူကသာလျှင်တခါခံလေးရှိသည်တညတ၌သူတော်စိန်နှင့်ဥပပွားတို့သည် Royal Hotel ဘေးလျက်ခန်းကြီးအတွင်၌စပွဲတစ်ခုတွင်ထိုင်လျက်သူတော်စိန်ဝတ်ပြုသောဘီယာများကိုတပလင်းပြီးတပလင်းတောက်ကြရင်ဘီလျက်ကစားသူများကိုကြည့်နေကြစဉ်ဟိုတယ်အထက်ထက်မှလူသုံးယောက်သည်အတော်ကြီးတောက်စားလာခဲ့ကြသည့်လက္ခဏာဖြင့်တယောက်ဤလေဘင်းကိုတယောက်ဖက်ကဆင်းလာကြပြီးနောက်တကားဝအနည်းတွင်ရက်တန်ကနှုတ်ဆက်ကြသည်သူတော်စင်သည်ဤအချင်းရာကိုမင်းငော့ပြလိုက်သည်ဖြင့်ဥပပွားနှင့်အတူတူလူသုံးယောက်တို့ကိုအကဲခတ်နေကြသည်သူသုံးယောက်အနက်တယောက်သောလူမှာ Ryan Hotel တွင်ခက်တတဲကိုလျက်ရှိသောစဘာပွဲစားကြီးဥထင်ပေါ်ဖြစ်၍ကြံနေရမှာဥထင်ပေါ်၏ဖေးချချက်အရလာရောက်စားတောက်ကြသည့်ပွဲစားဥဖေခင်နဲ့ဥတင်သိန်းတို့ဖြစ်သည်သူတော်စင်နဲ့ဥပပွားတို့မှာထိုလူသုံးယောက်ကိုကြည့်နေကြရမှာငနေကြီးတွေတော်တော်ကိုထွေလာကြတယ်မှတ်တယ်ခင်ဗျားသိသလားဘာတွေလဲအလောက်ကန်ကတော့ပွဲစားတွေပေါ့ကွာဒါပေမဲ့တော်တော်ရှုပ်ရှင်တဲ့လူစုပဲသူတို့တစ်ခုခုဖြစ်ရင်ခင်ဗျားလက်ချက်ပဲလို့ကြုတ်တွေးလောက်တဲ့လူစားမျိုးတွေပေါ့ဗျာဥထင်ပေါ်ဆိုတဲ့လူကြီးဟာ guide sideတော်တော်များကျင်တယ်လို့ပေါ့ရန်ကုန်ခက်တာလာတာတောင်းရိုင်းရဟိုတယ်မှာတဲခူတာကြည့်ပါလားဟိုနှစ်ယောက်ကပါဗျာပွဲစားလဲဟုတ်တာပဲကုံတယ်လဲဟုတ်တာပဲဟိုတယောက်ဟာကတူလီမိုလီအစမ်းတွေထွင်လုပ်ဖို့အတွက်လက်မှုပညာဘက်မှာတော်တော်ကိုလက်ရမြောက်တဲ့သူဗျာစက်ကရီယာလဲတော်တော်နားလေတယ်တယောက်ဟာကတော့လက်မှုပညာပဲမဟုတ်ဘူးဗျာစိုက်ကောလော်ဂျီဆိုလားစိတ်ပညာဆိုလားကျမ်းတွေပါရေးပြီးစာအုပ်ထုတ်ရမှုပါသေးလားဗျသူတော်စင်လဲတိုး၍စိတ်ဝင်စားလာအဖြစ်အကဲခတ်နေလေသည်ဒုက္ခနာ၌အင်းရှင်ဦးထင်ပေါ်ကဧည့်သည်များအားမိမိသားသမီးများကိုတတိတယလက်ဆောင်ပေးလိုက်သည့်အတွက်ဂျေဇုတင်စကားပြောလျာလက်မှုပညာတတ်သောဥဖေခင်ကနောက်တစ်ခေါက်ရန်ကုန်သွားလာလျင်သားမယားများကိုခေါ်ခဲ့ရန်တတိပေးပြီးနောက်ဧည့်သည်အချင်းချင်းမျက်နှာကွက်ခနဲလှမ်းကြည့်လိုက်သည်မျက်စိလင်သောသူရစင်သည်ထိုချင်းရာကိုအတိမတ်ပြုနေစဉ်ဦးထင်ပေါ်ကဘာကိုပြောလိုက်သည်မသိ
လက်တစ်ဖက်ကိုရှေ့သို့ဆန့်လျက်လက်ညှိုးတစ်ချောင်းနဲ့ရှေ့သို့တန်းကာတနက်ဖြင့်ချိန်ရွယ်နေသောဟန်အမူအရာမျိုးပြုလုပ်သဖြင့်သုံးယောက်လုံးရေမောကြသည်ထို့နောက်မိတ်ဆွေသုံးယောက်တို့ခွဲခွာကြ၍ဧည့်သည်နှစ်ယောက်တို့သည်တက္ကစီစည်းပေါ်သို့တက်သွားကြသည်တွင်ဦးထင်ပေါ်လည်းဟိုတယ်အပေါ်ထက်သို့တက်သွားလေသည်သူတော်စင်သည်ဝိုင်းတယောက်ကိုခေါ်၍ဘီယာနှလုံးထပ်မံယူခဲ့ရန်အမိန့်ပေးပြီးနောက်စကားတပြောပြောနှင့်ရေဘဲစားလို့ကိုဝါရင်တောက်နေကြရ9မိနစ်ခန့်အကြာတွင်ရိုင်းရဲဟိုတယ်အပေါ်တက်မှတနတ်တတချက်ထွက်လာသဖြင့်ဘီလီယက်ထိုးသူအချို့လဲရက်တန့်၍တချို့ကမူအဆမ်းမဟုတ်ပါဘူးကွာလာသာထိုးပါဟုဆိုကာကစားမြဲတိုင်းကစားနေကြသည်များမကြမီတွင်ဟိုတယ်အစီကံများကိုပြာကြီးပြာရာအမူအရာမျိုးတွေ့ရသဖြင့်ဥပပွားကစုံစမ်းကြည့်ရာဟိုတယ်၌တဲခုသောဧည့်သည်တယောက်တနတ်ထိမှန်သည်ဟုသိရှိရလေသည်တို့ကဥပပွားမှာပလိအရာရှိတယောက်ဖြစ်သည့်အတိုင်းချက်ချင်းထ၍အပေါ်တက်သို့တက်သွားလျာသူတော်စင်လည်းနောက်မှလိုက်သွားလေသည်အပေါ်တက်သို့ရောက်သောအခါတနတ်ထိမှန်သူမှာအခြားမဟုတ်ဦးထင်ပေါ်ပင်ဖြစ်နေကြောင်းတွေ့ရလျာဥပပွားသည်ပလိအရာရှိတယောက်ဖြစ်သည့်အတိုင်းထိုကိစ္စကိုရှေ့ဆောင်၍စစ်ဆေးရတွင်ဦးထင်ပေါ်မှာဟိုတယ်အောက်ထက်မှမိတ်ဆွေနှစ်ယောက်တို့ကိုလိုက်ပို့ပြီးနောက်အပေါ်တက်သို့တက်လာ၍သူ၏အခန်းထဲသို့ဝင်သွားကြောင်းမကြမီအတွင်းအခန်းထဲမှတနတ်တန်ကြားရ၍ပိတ်ထားသောတံခါးကိုအတင်းဖွင့်ဝင်ကြကြောင်းဦးထင်ပေါ်မှတနတ်တလက်ကိုကင်လျက်ကျမ်းပေါ်၌လဲသေနေသည်ကိုတွေ့ရကြောင်းအခန်းထဲ၌မြည်သူမြမရှိသည့်အပြင်အတွင်းမှမင်းတို့ချ၍ပိတ်ထားသည်ကိုပင်တွေ့ရကြောင်းဖြင့်အစီကံများကပြောကြလေသည်ဥပပွားနှင့်သူတော်စင်တို့သည်အခန်းထဲသို့ဝင်သွားကြလျာမန်နေဂျာများမှလည်းဥပပွားကိုသိသည်ဖြင့်အစင်တင့်လှသည်ဟုပြော၍အကူညီပေးလေသည်ဦးထင်ပေါ်မှာအစီကံများပြောသည့်အတိုင်းဇပွဲငယ်တစ်ခုအနီးကျမ်းပေါ်တွင်လဲလျက်လက်ထဲ၌ကပင်စတိုတနတ်တလက်ကိုစုပ်ကန်လျက်ရှိလျာဒံယာမာမူလက်ရဘက်မျက်စိမှကြည်စံဖောက်၍နောက်စိတ်မှထွက်သွားသဖြင့်မမြင်ဝော့မရှုဝော့အောင်ကြီးကျယ်လှပေသည်အနည်းရှိဇပွဲလေးပေါ်၌ကကျက်စကူဖြင့်ပြုလုပ်ထားသောတက်တာလေးတစ်လုံးအပြင်ပတ်ထားသောစကူများဖြင့်ချီနှောင်ထားသောဗန်းချီချိုးများကိုတွေ့ရလေသည်လက္ခဏာမှာဥထင်ပေါ်သည့်တက်တာလေးကိုဖွင့်၍တစုံတစ်ခုသောအရာဝတ္ထုကိုထုတ်ယူထားဟန်တူသည်အနိပါ၌ကမြည်သည့်အရာဝတ္ထုကိုမျှမတွေ့ရချေအခဏကပိတ်ထားခြင်းလက်ထက်၌တနတ်တွေ့ရခြင်းဥထင်ပေါ်ရန်သူဟု၍ဟိုတယ်၌မတွေ့ရခြင်းဒီဟုသောအချင်းအရာတို့ကိုထောက်ချင်းအားဖြင့်တေသူမှာမိမိကိုမိမိပြတ်သက်ခြင်းကထင်ရှားသည်ဟုဥပပွားသဘောရတော်လေမြည်သူသောအကြံစီနှင့်ထိုကဲ့သို့ပြုလုပ်ခြင်းကိုမူရုတ်တရက်မပြောနိုင်သေးချေတို့ရတွင်ဥထင်ပေါ်၏ငွေရည်ကြီးရည်နှင့်အိမ်သူအိမ်သားများ၏အခြေအနေတို့ကိုအလုံးစုံထောက်လန်းသိရှိရသည့်အခါတွင်ရည်ရွယ်ချက်ပေါ်ထွက်လာလိမ့်မည်ဟုအောက်မေ့မိသည်ဥပပွားသည်ကွယ်လွန်သူဥထင်ပေါ်၏ပစ္စည်းများကိုမွေနောက်ကြည့်ရှုရာတွင်ဒေသတ္တနှလုံးနှင့်အပြည့်ထည့်ထားသောအဝတ်အစားများနှင့်စာများကိုတွေ့ရသည်။ယင်းတို့ကိုဖတ်ရှုရာတွင်ပသိမ်မြို့၌နေထိုင်သောဇနီးဖြစ်သူထံမှမိမိနှင့်တကွသားသမီးတစုတို့ကျမ်းမာစွာရှိကြကြောင်းပြန်လာမည့်ရက်ကိုလည်းဇနီးနှင့်သားသမီးများကမျှော်လင့်တောင်းတလျက်ရှိကြကြောင်းဖခင်ဂတိထားသောသည့်ကစားစရာအစမ်းများကိုလည်းများများကြီးဝယ်ခဲ့ပါမည်အကြောင်းတူလောင်ထားသောစဘာများမှနေခြင်းညာခြင်းစေတက်သွားသည်ဖြစ်၍မြတ်ဆွန့်ဖို့ရှိကြောင်းအိမ်၌ရှိသောမော်တော်ကားဟောင်းကိုထုတ်ရောင်း၍အသက်တစီဝယ်စီလိုကြောင်းစသည်ဖြင့်ပါရှိသည်ကိုတွေ့ရလေသည်ထိုစားတစောင်းတည်းနှင့်ပင်ဥထင်ပေါ်၏ငွေကြေးအခြေအနေမှာခိုင်လုံတောင့်တင်းသည့်အပြင်အိမ်သူအိမ်သားများနှင့်လည်းတင့်မြတ်ညီညွတ်သည်ဖြစ်၍စိတ်ညစ်ဖွယ်ရာအကြောင်းရှာမတွေ့သည့်အဖြစ်ကိုရိပ်မိနိုင်ပေသည်အချားစာ၃-၄ဆောင်မှလည်းမိတ်ဆွေများထံမှဖြစ်၍တတ်သိခြင်းလောက်အောင်အကြောင်းတစုံတရာမျှတဲလွန်စာမတွေ့ရပေ။ဒေသတာတစ်လုံး၏အဖုံးတွင်း၌ကဓာတ်ပုံများကိုတွေ့ရပေရာ။ထိုဓာတ်ပုံများမှာဥထင်ပေါ်နှင့်သားသမီးတစုတို့ဥယျင်ထဲ၌ကစားနေကြဖို့နှိုးစုပ်ကလေးကိုဥထင်ပေါ်ကထမ်းပြေးလျက်ညနဲ့သားကြီးတို့ကနောက်မှလိုက်ကြဖို့စသောဓာတ်ပုံများပင်ဖြစ်လေသည်။ထင်းကျူတတာတစ်လုံးအတွင်း၌ကတံပတ်နှင့်ပြည်သောမော်တော်ကားမိရထားမိသင်မော်စသောကစားစရာများအပြင်အရက်မူဟန်နှင့်လမ်းလျှောက်သောဂေါ်ရာစစ်သားတယောက်၏ပုံသဏ္ဍာန်ထုလုပ်ထားသည့်တပ်သားရုပ်တရုပ်လည်းတွေ့ရှိရသည်
တို့ရုပ်မှာလက်ပံသားနှင့်ထုလုပ်၍စေးချဲ့ထားပုံကိုကြည်ချင်းအပြင်မြန်မာပြည်ဖြစ်ဖြစ်ကြောင်းသိနိုင်သည်။ထူးခြားသောအချက်မှာကြောဘက်မှတန်ဘက်ကိုတင်းပြီး၍ကျန်းပေါ်၌ချပေးလိုက်သောအခါ၌ခြေနှစ်ချောင်းကိုတစ်ဖက်စီလှမ်းလျက်တရိပ်တရိုင်သွားနိုင်သည်ကိုတွေ့ရသဖြင့်စက္ကရိယာဘက်တွင်အလွန်ကျွမ်းကျင်၍စိတ်ကူးကောင်းသူတစ်ယောက်၏လက်ရာဖြစ်ကြောင်းထင်ရှားပေသည်။မြန်မာပြည်တွင်း၌ကထိုအယုတ်မျိုးလှုပ်တွက်သူရှိနေခြင်းအတွက်သူတို့စိမ်မှာအံ့ဩလျက်ရှိသည်သူအကြောင်းကိုပြောပြတော့အခါဥပပွားကခက်မခက်ရပလိဗျာဒီလူနဲ့လူသတ်မှုဖြစ်လိမ့်မလားလို့ကိုပြီတော့စဉ်းစားပေးပါလားအောင်းမိတယ်ဘယ်နာရီလျှောက်စဉ်းစားနေပါလေသူတို့စိမ်ကမူအလွန်ညံထိုင်းသောចောင်းသားတယောက်ကိုညံကောင်းသောចောင်းသားကဖြင်းမှဖြင်းရပလိဟုသောကြည်ချင်းမှုဖြင့်ပြုံးစစ်စစ်ကြည့်နေသည်နောက်ဆုံး၌ဥပပွားကသူတို့စိမ်အားကောင်းပါပြီကိုလူသွားကြပါစို့။ဘီယာလေးသုံးလေးလုံးတော့တောက်ထားတာနဲ့ပဲ။ဂရိစိပေါလာပြီးကစားစရာတွေကိုလက်မလွတ်နိုင်တော့ဘူးလား။သူတို့မေးလိုက်သဖြင့်သူတော်စင်သည်စက်သားရုပ်ကိုချထားခဲ့၍ဥပပွားနှင့်အတူဆင်းလာခဲ့သည်။လန်ခီ၌သူတော်စင်ကခနဲ့တက်တဲ့မျက်နှာမျိုးဖြင့်ဘယ်နဲ့လဲဥပပွား။ဘာများတွေ့ခဲ့ရတယ်ဗျ။ဘာတွေ့လို့မျောလင့်စရာရှိလို့လဲကိုလူရဲ့။များတို့ပလိတ်တွေဟာတဲလွန်စာရှာကောင်းလာတယ်ဆိုလားလို့ဗျာဘယ်ကလာတဲလွန်စာရှာအောင်ပါလဲဗျလူတတ်မှုမှာမဟုတ်ဘင်းနဲ့ကောင်းလာပါပြီဗျာတော်တော်ကြတော့အောင်မယ်ကိုင်းရကျုပ်ကိုနီးလန်းညွန်ပြနိုင်သေးလို့လားမဟုတ်ပါဗျာခမားစဉ်းစားနေလေသိကျင်လို့ပါကောင်းပြီဒါဖြင့်နက်ပြန်အင်္ဂိုလာနားထောင်လက်ဒုညာနာရဲ့သီတော်စင်သည်ရုတ်တရက်အိတ်မပြောနိုင်ပဲဥထင်ပေါ်ဤအမှုအကြောင်းကိုစဉ်းစားစိတ်ကူးနေလေရာတွေ့ရသမျှတော့အချင်းအရာများမှာမိမိကိုယ်ကိုတတ်တည်သည်ဟူသောအဖြစ်သားလင်းထွက်ပေါ်လျက်ရှိတော်လေတကားဝအနည်းတွင်လူသုံးယောက်နှုတ်ဆက်စကားပြောကြစဉ်ကဥထင်ပေါ်သည်လက်မကိုအထက်သို့ထောင်ကလက်ညှိုးကိုရှေ့သို့တန်းလျက်တနက်ဖြစ်ပြည့်ဟန်အမူအရာမျိုးပြလိုက်ခြင်းမျိုးကိုနားမလည်နိုင်လောက်အောင်ရှိသည်ဧည့်သည်နှစ်ယောက်တို့ကငွေညက်တောင်းသဖြင့်ဥထင်ပေါ်ကတနက်နှင့်ပြတ်တည်မည်ဟုပြောလိုက်ခြင်းလည်းပြည့်ဟန်တူသည်တို့ပြင်အင်ချင်းသည်မိမိထံမှငွေညက်တောင်းသောဧည့်သည်များနှင့်လယ်ပင်ဖြစ်၍အကျွမ်းတဝင်စကားပြောသည်ဟူ၍လည်းမဖြစ်နိုင်ချေဧည့်သည်များကဝင်းတဲ့၌အကောက်ကြံသည်ဆိုလျှင်ဖြစ်နိုင်တော်လေထိုအချိန်တွင်အိမ်ရှင်၏အမှုအရာမှကျေနပ်စွာရှိနေသည်ကိုမိမိမျက်စိနှင့်မြင်ခဲ့ပြီးဖြစ်သည်အယံဘူးသောဂောရာယုတ်သည်လက်ရမြောက်လာသည်ဆိုသောဥဖေခင်၏လက်ရပညာဇပွဲလေးပေါ်၌တွေ့ရသောစစ်ကူတက်တာသည်လည်းပစ္စည်းတစုံတစ်ခုထည့်ယူလာခဲ့သောတတ္တာပညာမြေတိပစ္စည်းမျိုးကိုထည့်လာခဲ့လေသည်နီဥထင်ပေါ်ကကိုကိုကိုပြတ်သက်သေးသောတနတ်ပင်ဖြစ်လေသလိုတနတ်ရရန်အတွက်ဥထင်ပေါ်သည်ဤလူနှစ်ယောက်ကိုအားကိုးဖို့လိုလေသလိုစားသောမိကုံးများကိုကျေနပ်အောင်ဖြစ်မပေးနိုင်ပဲသူတော်စင်မှာဝေးလေလေရှိနေလေသည်နောက်တနေ့၌သူတော်စင်သည်ဥပပွား၏ရုံကန်းသို့ဝင်သွား၍ဘယ်နှင့်လဲဥပပွားဦးထင်ပေါ်ဟာကိုကိုကိုဘယ်လိုအကြောင်းကြောင့်ပြသက်တယ်ဆိုတာတွေ့ရပြီလားမတွေ့ရအောင်ကိုလူရဲ့ကျင်းနေရပြီစုံစမ်းကြည့်တော့သူ့မှာငွေကြီးရောတိတ်ချောင်းလေတာပဲတဲ့ဒါပေမဲ့ဘာပဲဖြစ်ဖြစ်ကိုကိုကိုတတ်တာတတ်တာပေါ့ဗျာအကြောင်းရှာမတွေ့လည်းပဲဘဲတက်နိုင်မှာမလဲကိုကိုကိုတတ်သေးတဲ့လူများဟာလောကကြီးမှာရုတ်တရက်ယူသွားတယ်လို့ဆရာအောင်များကပြောကြတာပဲဒါလည်းဒီလိုဖြစ်မှာပေါ့ဒါထက်ဥပိ္ပခင်နဲ့ဥတင်သိန်းတို့လူစုခမားတွေ့ပြီလားကျုပ်ရုံးကောင်းလာဖို့တော့မှားထားခဲ့တယ်လာကြပါလိမ့်မယ်ဗျာရောက်လို့ပါပြီဥပပွားရေးစိတ်ထဲ၌သူတော်စင်သည်ကိုကိုကိုတတ်တည်သည်ဟူသောတွေးဆချက်ကိုမကြိုက်ကြောင်းရိပ်မိတော်လဲအင်စပက်တော်ကြီးတယောက်လုံးကလူစုရောင်ရောင်နာမည်ကြီးနေသောအယက်သားတယောက်ထံမှထင်မြင်ချက်တောင်းအမိကိုရှက်သည်နှင့်ထုတ်ဖော်၍မမေ့ပဲအောက်နေလျာသူတော်စင်သည်လည်းမမေးပဲပြောတတ်သောဝါသနာမရှိသဖြင့်အတိလည်းမပြောပဲခနဲ့တဲ့အသုံးမျိုးကသာသုံးနေလေသည်။များမကြမီဥဖေခင်နှင့်ဥတင်သိန်းတို့ရောက်လာကြလေရာ။ဥပပွားကနေရာထိုင်ခင်းပြပြနော်။ဥထင်ပေါ်တည်တဲ့ကြောင့်ကျုပ်တို့စဉ်းစားနေတဲ့ဥဖေခင်။သူနဲ့ခမည်းတည်တာဘယ်လောက်ကြပြီလဲ။၄၅၆နဲ့ရှိသွားပါပြီဗျ။ခမည်းသဘောပြောစမ်းပါဦး။ဘယ်လိုထင်လဲ။ကျွန်တော်တို့လည်းမစဉ်းစားတတ်အောင်ပဲဖြစ်နေတာပဲ။မင်းညာတော့ကကျွန်တော်တို့နဲ့တွေ့ခဲ့တော့ရှုံးလို့ပါခင်ဗျာဈေးဘွားလည်းတက်အ
ိန္ဒူအိန္ဒားတွေကလည်းတိတ်ချစ်ခင်တာပဲတဲ့အကြောင်းရှာမတရားဖြစ်နေတယ်အင်စပက်တော်ရဲ့ခမားတို့နဲ့သူနဲ့ကဝေးကြီးဆက်ဆံမှုလားလက်ငယ်ရောင်းဝယ်လောက်ကြတာပါတယောက်တယောက်ကျွေးမီအတင်ကြမရှိပါဘူးဗျာကျုပ်တို့စုံစမ်းကြည့်ရင်သိနိုင်တယ်နော်စုံစမ်းပါခမားမဟုတ်တာကျွန်တော်ပြောရင်ကျွန်တော်ဆိုးတာပေါ့ကျွန်တော်တို့နဲ့တော့အကင်းရှင်းကြီးပါခမားခမားတို့ကပသိမ့်နဲ့အတွက်စဘာဘက်က project လုပ်ငန်းတွေရှောက်ထားတယ်ဆိုမှန်ပါ inspector ဦးထင်ပေါ်ကလည်းရှောက်ထားတယ်ဟုတ်စသူပြောမှုပါတယ်ဦးထင်ပေါ်နဲ့ခမားတို့နဲ့တူရမယ်ပေါ့ဒါမတော့ကုသိုလ်တိုင်းပဲ inspector ရေမိတ်ဆွေချင်းဆိုတော့သူရရင်လည်းရပါစေကျွန်တော်တို့မနာလို့မရှိပါဘူးသူတို့စိန်ကကြားဖြတ်လေဒါဖြင့်ဦးထင်ပေါ်မရှိရင်ခမားတို့ရဖို့တေးကြတာပေါ့ဟုတ်စခမားမေးလိုက်ပုံကကျွန်တော်လူစုကပဲဦးထင်ပေါ်တေးတာကိုဝမ်းသာမလို့လို့ဖြစ်နေပြီကောခမားငွေလေး3-4သိန်းအတွက်နဲ့ဒါလား3-4သိန်းမပြောနဲ့3-4000 3-400အတွက်တော့မှာရေကိုအရင်ခောက်ခောက်တွေတရားတစ်ပေါင်တွေးကြတာဘယ်နှယောက်ရှိပြီလဲခမရဘာတူလဲကျုံမိတ်ဆွေတက်ပါဗျဒါကတော့ဆွေးနွေးကြတာပါဗျာစိတ်မရှိပါနဲ့ဤတွင်ဥဖေခင်ကမိမိနဲ့ဥထင်ပေါ်မှာအလွန်ရင်းနှီးသောမိတ်ဆွေများဖြစ်ကြသောကြောင့်ဥထင်ပေါ်တည်ဆွပြီးမှမိမိတို့မှာအလုတ်ကိုရမည်ဆိုရင်ဝမ်းမပြောက်နိုင်ကြောင်းနဲ့ပြောဆိုလေ secret တလေးကိုထုတ်၍မင်းကြီးရအတွက်တံမီးချက်ကိုထုတ်လိုက်ရသူတော်စင်မှာဤချက်တိုင်းကြီးနေလေသည်ဥပိခင်မင်းကြီးပြီးနောက်သူတော်စင်သည်တံမီးချက်ကိုခတ်တတောင်းယူကြည့်ရှုလေရမိချက်မှခလုတ်တစ်ခုကိုနှိပ်လိုက်သောအခါ၌မိတော့ပေါ်မလာပဲရဲရဲနေသောတတ်တုချောင်းလေးဖြစ်ပေါ်လာ၍ထိုအပူချိန်ဖြင့် secret ကိုမင်းကြီးရခြင်းဖြစ်သည်သူတော်စင်ကကောင်းပါပြီခင်ဗျာမမဝဲလာပါလေဥပိခင်ကရဲမောလေကျွန်တော်ကစစ်ကြရနဲ့လက်ဆက်တက်ကြအောင်နည်းနည်းပါပါလိုက်စားဘူးလို့တော့ကိုယ်တိုင်ထွင်လှုပ်ထားတဲ့မိကျက်ပါခင်ဗျာတို့တို့ပြောပြီးနောက်ဝါသနာအိုးရိထုံဆန်တိုင်းမိမိလက်စွမ်းကိုချီးမွမ်းအံ့ဩခြင်းအတွက်နှစ်သိမ့်သောမျက်နှာထားမျိုးနဲ့ပြုံးနေလေသည်ထို့နောက်သူတော်စင်ကမေးမြန်းတဲ့ဖြင့်ကာလာကတာမျိုးတွင်ငယ်စဉ်အခါကလက်ဆက်အင်ဂျင်နီယာတက်ကိုလေးလာတင်ကြားခဲ့မှုပါသည်ဟုဥဖေခင်ကပြောပြသည်ထို့အခါသူတော်စင်ကမိတ်ဆွေနှစ်ယောက်နဲ့တယောက်ကလက်မှုပညာတယောက်ကစိတ်မှုပညာတက်မြောက်ကြ၍နတ်ဖက်တကယ်သို့စုံစည်းပေါင်းသင့်နေကြခြင်းမှာလွန်စွာနေရာကျပေသည်ဟုကြည်ကျူးပြောဆိုလေရာ။နေရာစလုံးတို့မှာမပြုံးချင်ပြုံးချင်နဲ့ပြုံးကြရသည်။နောက်ဆုံး၌ဥပပွားကဧည့်သည်နှစ်ယောက်တို့အားမိမိကဒုက္ခပေတကယ်သို့ဆင့်ခေါ်ရသည့်အတွက်ဝမ်းနည်းစကားပြော၍လှုပ်လိုက်သည်ဖြင့်လူနှစ်ယောက်တို့ထားသွားကြသောအခါဥပပွားကကိုလူဘာကြောင့်ဆုံးတော့ပဲမလို့တလေပလိမင်းကြီးကခမရလူလူတို့လေးလိုက်ရှာနေတယ်ဗျတို့ကသူတော်စင်ကဆုံးတော့ပဲလို့ရင်ခမရလက်အောင်မှာလက်ထောက်နေနဲ့လောအောင်မှာပေါ့ဟုတ်စတော်စမ်းပါဗျာကိုကိုကိုတတ်သေးတာလားလူတတ်မှုလားလို့မှခွဲခြားပြီးမသိတတ်ပဲနဲ့ဆရာတယောက်စီမှာတပည့်ခံလို့ဘာသွားလို့လို့ရမှာလဲဆရာကြီးဥပဘွားကမျက်နှာကြီးနီးမြန်လေဒဲလူဝဝတဲ့ဂျပိုးလေးပါလားကွာဥထင်ပေါ်သူ့ကိုယ်သူပြက်သေးတာကြုံမသိပဲနေပါမလားသူ့ကိုယ်သူပြက်သေးတာတော့မှန်ပါတယ်ဗျာဒါပေမဲ့လူတက်မှုလူတက်မှုပဲဆရာကြီးကိုလူစောစောစီစီဘာတွေတောက်လာခဲ့တယ်တိတ်တောက်တာကျွန်တော်မဟုတ်ဘူးဆရာကြီးဥထင်ပေါ်ပါတိတ်တော့ပါအောင်တော့ကိုလူရဲ့မူးတာနဲ့ကိုကိုကိုပြက်သက်တယ်လို့ဟုတ်နိုင်ပါမလားသူတို့ကပြက်အောင်လုပ်ခဲ့တာကိုဗျဒီငနေကဘာတွေရှော့ပြောနေပြန်ပါလေရှင်တို့ပြောရတော့လေဥပပွားမှာသူတော်စင်ကတစုံတရာကိုတက်အပ်သေးချာတီထားပြီးတော့ကြောင့်သာလျင်ဤကဲ့သို့တက်တက်အပ်အပ်ပြောနေရန်တူသည်ဟုအောင်းမေ့မိသဖြင့်မရေတရေဖြစ်လာလေတော့သည်တို့ဖြစ်လျင်စိတ်အတက်ပညာကိုတက်တော်ဥတင်သိမ့်သည်ဥထင်ပေါ်ကိုစိတ်ဖြင့်ညှို့ထားခဲ့၍သူတယောက်ထဲကြံရသောအခါမှကိုကိုကိုပြစ်တတ်ခြင်းဖြစ်နိုင်လေသည်ဟုစဉ်းစားမိသည်တို့ရတွင်ဤသို့ဖြစ်နိုင်ရန်မှာလွန်စွာခရင်ချောင်းကိုဥပပွားသည့်သဖြင့်မကျေနပ်နိုင်ချေနေပေါင်းကိုလူရဲ့ဥပိကွန်တို့လူစုက project ကိစ္စကြောင့်ဥထင်ပေါ်တက်ချင်တက်လိမ့်မယ်ဆိုတာကိုကျုပ်လက်ခံနိုင်တဲ့ထားပါအောင်တော့လူတယောက်ကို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 တက်သေးခြင်းအောင်ဘယ်နဲ့လုပ်နိုင်ပါလဲငါလူရဲ့ဒီလိုလေဗျာဂျာမနီတို့ဂျပန်တို့ဟာကလေးကစားစရာတွေလုံယောင်းကြတယ်မလားသူတို့ဘလို့ပြောဘူးတယ်တိလားကလေးကစားစရာဆိုပေမဲ့လူကြီးတွေသဘောကျလောက်လုံရောက်နိုင်မှတွင်ကျင်မယ်ဗျဒ
ဒါဘာဖြစ်တယ်ကိုလူလူကြီးကြိုက်လောက်လှုပ်ထားတယ်ဆိုမှဖြစ်တော့အဖေလှုပ်တဲ့သူအမေလှုပ်တဲ့သူကဝင်ပြီးကစားတတ်တာမို့လားခမရရဲ့ဥထင်ပေါ်ကလည်းအဲ့လိုလူကြီးမျိုးဗျကလေးတွေနဲ့ကစားနေတဲ့ဓာတ်ပုံတွေကိုခမရတွေးခဲ့ရတယ်မို့လားဒါနဲ့လူသက်မှုနဲ့ဘာဆိုင်လို့လဲကိုလူရဲ့ဥထင်ပေါ်သိရင်ဟိုလူနှစ်ယောက်ကအကျိုးရှိမှာကတချောင်းဥထင်ပေါ်ကသားသမီးချစ်တတ်တာကတစ်ချက်ကစားစရာအဆန်းဝယ်ဖို့တဲ့ဝါသနာပါတာကတစ်ချက်။ဟိုညကဒီလူနှစ်ယောက်ဟိုရောက်ခဲ့ကြတာကတစ်ချက်။ခွဲခွာနီးမှာတနက်နဲ့ချိန်နဲ့ဟန်အမူအရာလှုပ်ပြတာကတစ်ချက်။တယောက်ကစိတ်ကရိယာဘက်ကတယောက်ကစိတ်ဘက်ကနားလည်ထားပြီးနှစ်ယောက်ပေါင်းမိပြန်တာကတစ်ချက်။အားလုံးပေါင်းကြည့်လိုက်ရင်ကျွန်တော်စိတ်ထဲမှာတော့တေးချနေတာပဲ။သို့တော့သိကျင်တာတကူလေးတော့ရှိသေးလို့ဥဖေခင်အိမ်ကိုတဆိတ်လောက်ကြည့်ကျင်နေပြ။ဥပပါကအနှဲ့ငယ်ရှောဆင်းလာ၍ကျုပ်တော့သိပြီးတော့မယုံကြည်ပါဘူးကိုလူရဲ့။သို့တော့ခမားကြည့်ကျင်တော့လိုက်ပေါ်တာပေါ့။ထို့နောက်လူနာတို့သည်တဆိတ်တစည်းခေါ်၍ဥဖေခင်၏နေအိမ်တရှိရာဖြစ်သောကြောင်မြောင်းရက်ွက်သို့သွားကြလေရာ။အိမ်သို့ရောက်ကြသောအခါတွင်ဥဖေခင်မရှိဟုသူ၏မယားကပြောတော်လေဥပပါကပလိယာရှိဖြစ်သည်ဆို၍ရှာလိုကြောင်းပြောပြီလေ။အိမ်ထဲသို့ဝင်သွားကြသည်အခန်းတစ်ခန်းမှာဥပိခင်ဤအလုခန်းတက်တက်ဖြစ်နေသည်ဖြင့်ပြင်ဆင်ထား၍သူတော်စိန်တို့ဝင်သွားကြသောအခါတွင်ဝါယာချိုးများဒိုင်နမိတ်ကလေးများမဂနက်များခွေးသွားစိတ်များဘိန်းဝိုင်းလေးများစသည့်လှည့်ဆက်ပိုင်းဆိုင်ရာကိရိယာများအပြင်စူးစောက်လွှတ်ဒစင်အဆရှိသည့်အလုသမားတို့၏လက်နက်ကိရိယာများသည်ကြွက်လျှောက်ပေါ်များတွင်တည့်ရစွာတန်းစီလျက်ရှိသည်ကိုတွေ့ရသည်အခန်းတော်ကဗီရိုလေးတစ်လုံးရှိလေရာသူတို့စင်သည်ရှင်ပြသောမျက်နှာထားဖြင့်အနီးသို့သွား၍တကားကိုဖွင့်လိုက်ပါတော့လေတောက်ခတ်ထားသည်ဖြင့်မပွင့်ချေတွေ့ခါသူတို့စင်မှာဤမြမကခဲရင်သောမိကန်တတများကိုဖွင့်လာခဲ့သူတယောက်ဖြစ်သည်လေအစဉ်သင့်ရှိနေသောလက်နက်ကိရိယာများဖြင့်ကောက်ကငင်ကတောပေါင်းမှနှိုက်ဖွင့်လှည့်လိုက်သည်တွင်ဗီရိုလေးပွင့်သွားလေတော့သည်အတွင်း၌ကကိရိယာတန်စာများတို့သည်လုံးလှစတန်လန်ရှိနေသောအခြေအနေ၌ရှိကြခြင်းကိုတွေ့ရလေရာသူတော်စင်သည်ပိတ်ထားသောအန်ဆွဲလေးတစ်ခုကိုဆွဲဖွင့်လေသည်တို့ရတွင်ထိုအန်ဆွဲမှာလည်းတောက်ခတ်ထားသည့်အတွက်ဖွင့်မရဘဲရှိနေပြန်ရာသူတော်စင်သည်အန်ဆွဲကိုလည်းရှေ့ရနေတူဖွင့်ပြန်လေသည်အန်ဆွဲမှာမူဘီရိုတကားကဲ့သို့မလွယ်ကူတော့လဲကျွမ်းကျင်လာသောသူတော်စင်သည်စီအနှဲငယ်ကိုတောပေါက်မှလောင်းထည့်ပြီးနောက်15မိနစ်အတွင်းပွင့်အောင်ဖွင့်နိုင်လေသည်သူတော်စင်သည်အန်ဆွဲဖွင့်လိုက်သောအခါဒန်းရောင်တနက်ကလေးတစ်လက်ပေါ်ထွက်လာလေရာသူတော်စင်သည်တနက်ကိုကောက်ယူ၍ပြောင်းဝကိုမျက်စိ၌တည်ထားပြီးလေမောင်းခလုတ်ကိုစွဲမြည်ပြုသည်ဖြင့်ဥပပွားကဟေးဆောက်ဘာလုပ်တာလဲဟုဆိုကသူတော်စင်လက်ကိုပုတ်ပြလိုက်သည်သူတော်စင်မူသွားကိုဖြဲလေကိစ္စမရှိပါဘူးဗျဟုဆိုကတနက်ပြောင်းဝကိုတဖန်မျက်စိနဲ့တည်၍မောင်းကိုနှိပ်ပါတော့လေဥပပါတွေ့ထင်သည့်အတိုင်းတနတ်တန်လည်းမကြရကြည်စံလည်းမထွက်လာသဖြင့်သူတော်စင်ကကဲကျုပ်ထင်တဲ့အတိုင်းပဲယော့လာကြည့်လဲစံဥပပါထို့သူပြော၍ပြောင်းဝကိုလှည့်ပေးလိုက်သည်ဥပပါလည်းမရက်တရက်ဖြင့်ပြောင်းဝအတွင်သို့မျက်စိတစ်လုံးဖြင့်ချောင်းကြည့်ရာသူတော်စင်ကမောင်းခလုတ်ကိုဆက်ကာဆက်ကာနှိပ်ဆွဲရာတွင်တနတ်အတွင်မှအလင်းရောင်လေးတစ်ခုပေါ်ထွက်လာကလူနှစ်ယောက်လက်ဝဲထိုးနေသောပိုင်စကုတ်ရုပ်ရှင်ကိုမြင်ရလေသည်ဥပပွားကအလုံးမင်းအောင်သောမျက်နှာထားဖြင့်တော်တော်လဲတော်တဲ့လူပါပဲကွယ်သူမို့လဲစိတ်ကူးရပါပဲလေသူတို့ဆိုကသူတို့စိတ်မျက်နှာကိုကြည်ရင်ကြည်ရင်လှုပ်နေသည်ကာသူတို့စိတ်ကဥပေခင်ကဒီတနက်ကိုဥထင်ပေါ်ပြပြီးတနက်နဲ့လဲပေးကထင်ပါရဲ့ဟုတ်ပါပဲကုလူရဲ့ဒီလိုထင်နေဗျဥထင်ပေါ်ကကလေးကစားစရာအစံကြိုက်တမှန်တိလေတော့သူတို့နှစ်ယောက်ကလက်ဆောင်ဖြစ်နေဒီတနက်ကိုယူသွားကြပြီဥထင်ပေါ်ကိုပြဥထင်ပေါ်ကကြည့်နောက်ပြီးတော့မှအမတ်တမဲ့တက်တာချင်းလဲခန့်တူတယ်ဗျဒါဖြင့်သူတို့မှာတနက်တလဲဆုံးတာပေါ့နော်ဒီလက်ထက်ကြီးမှာတနက်ပေါ်လုံးလို့ဗျာဘယ်နဲ့လဲယူမလဲခင်ဗျာနေပေါင်းကိုလူရဲ့ဒီတနက်ကိုဥထင်ပေါ်မကြည့်ဘဲနဲ့သူ့သားသမီးတွေကြည့်မိရင်မခက်ပေဘူးလားဥထင်သင်ကစိတ်ပညာသမားပါဗျ။ဥထင်ပေါ်လူမျိုးဟာကစားစရာအသက်ဆန်းတကူဘယ်နည်းနဲ့မှမကြည့်ပဲမနေနိုင်ဘူး။သ
တို့ပြန်သွားရင်ပြန်သွားချင်းကြီးလိမ့်မယ်ဆိုတာတွေ့မိတယ်။မတော်တဆဒီတနက်ကိုတတိမိတ်မှဆိုလို့ကြီးဖြစ်အောင်ဆိုပြီးခွဲခွာကနှီးမှတောင်းသူတို့ကသတိပေးလို့ဥထင်ပေါ်ကလက်နဲ့လှုပ်ပြလိုက်တာမမြင်လိုက်ဘူးလားဗျာ။သူတို့ကဥထင်ပေါ်ဟာသူတို့ပြန်ပြန်ချင်းတနက်ကိုကြီးလိမ့်မယ်ဆိုတာတစ်ထက်ချတွတ်ထားတယ်ဗျ။ကျွန်တော်လည်းဒီလိုတွတ်မှာပဲ။တဝါပိငါလူရဲ့အလကားဒီပြင်ဟာတွေလှုပ်နေတယ်။စုံတော့ပဲဝင်ပြီးဥဆန်ရှားနဲ့ပြိုင်မာတော့လားငါလူရဲ့